အားလုံးပဲမင်္ဂလာပါ iPhone သုံးဖို့ iPad ထဲမှာ Linux ထည့်သုံးနေတယ်ဆိုရင် iSH ဆိုတဲ့ app နဲ့သုံးလို့ရတယ်ဒီ app က Alpine Linux ကိုအခြေခံထားတာသူကဘာနဲ့တူလဲဆိုတော့ Android phone မှာသုံးတဲ့ Termux လိုမျိုးပဲဒါပေမဲ့ Termux လောက်တော့သူက powerful မဖြစ်သေးဘူးလက်ရှိအချိန်မှာတော့ iOS အတွက်သုံးလို့ကောင်းတဲ့ app တစ်ခုလို့တော့ပြောလို့ရတယ် iSH သုံးမယ်ဆိုလို့ရှိရင် App Store ထဲမှာ iSH လို့ရှာလိုက်ရင်အခုလိုမျိုးတွေ့ရမယ်အဲ့တော့ဒီ app ကို download ချလိုက်မယ်အဲ့တော့ download ချပြီးရင် iSH ထဲဝင်လိုက်မယ်အဲ့တော့အခုမှ iSH ကို download ချပြီးတော့သုံးပါဆိုတော့ package တွေကို update upgrade လုပ်ပေးရမယ်အဲ့တော့ဒီမှာလည်းအသုံးပြုနိုင်တဲ့ command ပုံစံပြထားတယ် apk add ဆိုပြီးတော့ package တွေ install လုပ်ရင်သုံးတဲ့ပုံစံအရင်ဆုံး package ကို upgrade လုပ်လိုက်မယ်ဒါကြောင့်မလို့ apk update and apk upgrade ခဏစောင့်မယ်upgrade လုပ်ပြီးသွားရင် package တွေထည့်ကြည့်မယ်ဥပမာဆိုရင် asset ဆိုတဲ့ package ထည့်ကြည့်မယ်ဒီ asset ဆိုတဲ့ package ကဘာအတွက်သုံးလဲဆိုတော့ Linux terminal မှာဆိုရင်အများဆုံးသုံးတဲ့ command ကဘာလဲဆိုတော့ file တွေကို list လုပ်ကြည့်တယ် ls ဆိုတဲ့ command အကယ်၍ ls ကို asset လို့မှားရိုက်ခဲ့မယ်ဆိုလို့ရှိရင်မှားရိုက်မှန်သိတာအောင်လို့ animation နဲ့ပြပေးတဲ့ command အဲ့တော့ဒီ package ကို install လုပ်ကြည့်မယ်apk add asset အဲ့ပြီးရင်ခဏစောင့်လိုက်မယ်အဲ့ install လုပ်ပြီးသွားပြီအဲ့ asset command ကိုသုံးကြည့်မယ် asset enter အဲ့ဒါဆိုရင်ရေနွေးငွေရထားကြီးသွားနေတဲ့ animation ကိုကျွန်တော်အခုလိုမျိုးတွေ့ရမယ်အကယ်၍ ls ကို asset နဲ့မှားရင်အခုလိုမျိုးကျွန်တော်တို့ animation နဲ့တွေ့ရမှာပေါ့နော်ဥပမာနောက်ထပ်တစ်ခု symmetrics ကို install လုပ်ကြည့်မယ် apk add symmetric ဒီ package ကတော့ screen saver အနေနဲ့သုံးတဲ့ package သူက metric ဇာတ်ကားရလိုမျိုး animation တစ်ခုပေါ့install လုပ်ပြီးသွားပြီဆိုရင် symmetric လို့ရိုက်ထည့်ကြည့်လိုက်မယ်အခုလိုမျိုး animation နဲ့တွေ့ရမယ်တခြား package တွေ install လုပ်ချင်တယ်ဆိုရင်အခုလိုမျိုးပဲ install လုပ်လို့ရတယ်ဥပမာဆိုရင် git တို့ python တို့လည်း install လုပ်လို့ရတယ်အကယ် dark mode ပြောင်းကြည့်ချင်တယ်ဆိုရင် setting ထဲမှာပြောင်းလို့ရတယ်setting ထဲကဒီ appearance ထဲမှာ dark ဒါဆိုရင် dark mode ပြောင်းသွားပြီအကယ် app icon ပြောင်းချင်တယ်ဆိုလို့ရှိရင်ဒီထဲမှာပြောင်းချင်တဲ့ icon ပုံစံရွေးလိုက်အောင်မယ်ဥပမာဒီတစ်ခုပြောင်းကြည့်လိုက်မယ်အကယ် Python code ရေးချင်ရင် apk add နဲ့ Python install လုပ်ပေးရမယ် Python version 3 သုံးချင်တယ်ဆိုရင် Python 3 ပေါ့ code ရေးဖို့ editor လိုတယ်ဆိုရင် apk add ဆိုပြီးတော့ nano editor install လုပ်လို့ရတယ်အကယ် nano မသုံးချင်ဘူးဆိုရင် vim editor လည်း install လုပ်လို့ရတယ် iSH မှာတချို့ package တွေကို install လုပ်လို့ရတယ်ဒါပေမဲ့သုံးလို့မရသေးတာလည်းရှိတယ်ဥပမာဆိုရင် net hunter လိုမျိုးဆိုရင်သုံးလို့မရသေးဘူးဒါပေမဲ့ Linux command တော်တော်များများတော့သုံးလို့ရတယ်ဥပမာဆိုရင် pwd သုံးလို့ရတယ်ဒါဆိုရင်လက်ရှိရောက်နေတဲ့ home directory who am I သုံးလို့ရတယ်ဒါလက်ရှိ user name file နဲ့ပတ်သက်တဲ့ command တွေ ls တို့ cp တို့ mkdir တို့စသဖြင့်ပေါ့နော်အဲ့ဒါတွေလည်းသုံးလို့ရတယ်
ဥမာအခုရောက်နေတဲ့နေရာကနေ cd dot dot နဲ့ထွက်လိုက်မယ်ပြီးတော့ ls နဲ့ကြည့်လိုက်ရင်ဒါ Linux ရဲ့ file system တစ်ခုလုံးကိုအခုလိုမျိုးကျွန်တော်တွေ့ရမယ် home directory နဲ့ပြန်သွားခြင်း cd root အဲ့တော့ဒီထဲမှာတော့လောလောဆယ်ဘာ file မှမရှိသေးဘူးပြီးရင်ဒီမှာအသုံးပြုတဲ့ key တချို့ကျွန်တော်ပြောပြမယ်ဒီမှာဆိုရင် tab ရှိတယ်ဒါ control ဒါ escape ဒါက up down left right arrow တွေရှိမယ်အဲ့တော့ဒီထဲကထွက်ခြင်း exit နဲ့ထွက်တယ်ဒါပေမဲ့ app ကလုံးဝပိတ်သွားမှာတော့မဟုတ်ဘူး clear လုပ်လိုက်တယ်လို့မျိုးအစကိုပြန်ရောက်သွားမှာဖြစ်တယ်အကယ်၍ ISH project နဲ့ပတ်သက်ပြီးတော့အသေးစိတ်လေ့လာခြင်း GitHub ထဲမှာလေ့လာရရတယ်ဒါကတော့သူ့ရဲ့ source code တွေပြီးတော့ဒီ wiki ထဲမှာတော့ tutorial လေးတွေရှိတယ်ဒါလေးတွေလုပ်ကြည့်လို့ရတယ်အားလုံးကျေးဇူးတင်ပါတယ်